ညီမနိုင်ငံတော်ဗဟိုဘဏ်ကကိုဗစ်ကာလနှစ်လအတွင်းမှာဘန်ဒူးနှုံးကို300ခန့်နှုံးအထိချပေးလိုက်ပါတယ်။အရင်ကအတူနှုံး10ရာခိုင်နှုံးအစားအတူနှုံး900ခန့်နှုံးပဲကျန်တော့တာကြောင့်ဗဟိုဘဏ်ရဲ့အတူနှုံးဟာ2012ခုနှစ်ကနေ2020ခုနှစ်အတွင်းမှာအနိုင်ဆုံးကိုရောက်ရှိနေပါတယ်။ညီမနိုင်ငံရဲ့ပုဂ္ဂလိကဘဏ်ကြီးတွေမှာကျွေးယူထားတဲ့လုပ်ငန်းရှင်တွေအတွက်အတူရင်းပြန်မဆက်နိုင်တဲ့ပြဿနာတွေရှိခဲ့ပါတယ်။ဒါကြောင့်အတူနှုံးချပေးလိုက်တာဟာလုပ်ငန်းရှင်တွေအတွက်အခက်အခဲတစ်ခုကိုပြေလည်စေနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။နိုင်ငံရဲ့စီးပွားရေးအတွက်တော့ရည်ရည်ဆောင်ရွက်ရမယ်တခြားစီစဉ်နေလေလိုအပ်သေးတယ်လို့ဆိုပါတယ်။ဟိုအစဉ်ပြေနိုင်လားဆိုတော့လေဒါတော့ဟိုအားလုံးအတုံးတုံးလျှော့ရတာတခုနဲ့တော့အစဉ်မပြေဘူးပေါ့နော်။အားလုံးအတုံးတုံးလျှော့တာလေခုနကဟိုကျွန်တော်တို့လက်ရှိနေတာကကြပါမယ်။ဇနက်တိုင်းပြည်နဲ့နိုင်ရှင်တော့မှများသေးတာပေါ့နော်။ဟိုကျွန်တော်တို့အင်ဂျင်ရှင်ပေါ့နော်အကူအညီပေးတဲ့အစီအစဉ်တွေပါလိုတာပေါ့။ဇနက်တိုင်းပြည်တော်တော်များများတော့ခုနအင်ဂျင်ရှင်ထည့်ဖို့အတွက်လုပ်နေကြတာလေ။ကိုဗစ်ကာလမှာမက်လာဆနီယနီကလေးကဘူဗန်ရဲ့အတူနှုံးတွေစတင်လျှော့ချလာတာပါ။အံ့ငွေနဲ့ချင်းငွေကြားကွာခြားချက်ရှိပေမဲ့ပြောင်းလဲလိုက်တဲ့ဘန်အတူနှုံးကြောင့်ဘန်အံ့ငွေတွေကတော့အတူနှုံးအနည်းဆုံးတစ်နှစ်ကို900ခန့်နှုံးပဲရရှိမှာပါ။ဟိုရှုံနဲ့ရှုံနိုင်တယ်အရင်နဲ့ကိုင်နိုင်တယ်မျက်ချင်းလည်းမျက်နိုင်တယ်။အဲ့တော့ risk UI လုပ်ငန်း risk UI လုပ်ငန်းတွေမှာရှုံနဲ့ရှိအမျက်လည်းရှိတယ်။ထေလိုက်ရင်ထိုးနေရင်မှာ break even အရင်လောက်ကြာတယ်။အဲ့လိုအခြေအနေမျိုးမှာအတူဒီဘန်တို့နှုံးကဒီလုပ်ငန်းရှင်တွေပြည်တွင်းလုပ်ငန်းရှင်တွေရောနိုင်ငံသားတွေအတွက်ကောစီးပွားရေးလုပ်ငန်း SME တွေအကုန်လုံးအတွက်ကဒီ MSME တွေအကုန်လုံးအတွက်မှာဒါစိတ်ခွန်မှုဖြစ်တယ်။နောက်ပြည်တွင်းဟိုထုတ်လုပ်မှုကနေပြီးမထုတ်နိုင်ဘူးပေါ့။မြန်မာနိုင်ငံဟာအာဆီယံဒေတာရင်းနိုင်ငံတွေနဲ့နှိုင်းယှဉ်ရင်ဘန်တို့နှုံးမြန်မာစဲအခြေအနေတွေပါရှိနေပေမဲ့တောင်းလဲတက်မဲ့လိုက်တဲ့ဘန်တို့နှုံးတွေဟာစီးပွားရေးအတွက်ထောက်ကူပြုနိုင်တယ်လို့ဆိုပါတယ်။ကိုဗစ်ရောဂါကာလမှာအစိုးရကအတူနှုံတိရာခိုင်နှုံနဲ့လုပ်ငန်းရှင်တွေကိုကြက်ငွေဘီလီယံတရာထုတ်ချေးပေးနေတယ်လို့နောင်ဘဏ္ဍာနည်းတွေမှာလည်းစီးပွားရေးအတွက်အစိုးရဘတ်ဂျက်ကနေ10ရာခိုင်နှုံထုတ်ယူသုံးစွဲဖို့ပြင်ဆင်နေတယ်လို့သတင်းတွေလည်းထွက်ပေါ်နေပါတယ်ကျွန်တော်ပြည့်ဖြိုးကြော်ပါခင်ဗျာ